အေလိယသည်ငွေကြေးတနာချိုးတဲ့တော်လဲတီးခန့်စိတ်အလွန်ပြေဝသည့်လေသမားအိုကြီးတဦးဖြစ်သည်သူ၏စိုက်ခင်းလေးမှာတင်းငယ်တော်လဲတေတက်တေချာစွာပြုစုပြိုးထောင်ထားသည့်စိမ့်ဆူနေသောကော်ဖီထုတ်တန်းများကမြေစီလွှာမဲပေါ်တွင်စီတန်းနေပြီးရဲနီနေသောခရမ်းကျင်သီးများသည်နေရောက်အောက်တွင်အယောင်တင်ထားသောပတများကဲ့သို့တောက်ပနေကြသည်နနက်တိုင်းအယုံမတက်မီအေလိယသည်သူ၏ကျွမ်းကျင်လာသောလက်ဆောင်ဖြင့်မြေစီလွှာကိုတဆိုင်မမတ်ပြုပြင်တတ်သည်ညနေတိုင်းတွင်လည်းအပင်တိုင်းကိုအမျက်တနိုးရှိလာသောအဖော်မွဟန်တူအားဂယုစိုက်တကဲ့သို့ငိမ့်သက်အာယုံစိုက်လျက်ဂယုတဆိုင်ရေလောင်းပေးလေးရှိသည်သူ၏စိုက်ခင်းအလဲတဲ့တွင်ခန့်ညားထဲဝါသောတစ်ပင်ကြီးတစ်ပင်ရှိသည်ရင်းဤအရွက်များသည်ပြန်ကား၍အစိမ်းရင်းရောင်ရှိကြသည်အေလိယသည်ထိုတစ်ပင်ကြီး၏အရေးအောက်တွင်နားခိုလေးရှိသည်တစ်ပင်ကြီးအနာတွင်ကြည်နေအေးမြပြီးအေးဆေးစွာစီးဆင်းနေသောမြစ်ကျင်းလေးတစ်စင်းရှိသည်သူသည်ထိုမြည်ရည်ကိုတောက်သုံးကငကူးမှချွေးများကိုတုပ်၍ကျေးဇူးတင်ရှိလာသောတပြင်းတစ်ချက်ဖြင့်တစ်ပင်ကြီး၏ခိုင်ခံ့သောပင်စီကိုမှီ၍နားနေတတ်သည်ထိုတစ်ပင်ကြီးသည်ထူးခြားစွာလှပလွန်းလာသည်အယောင်သွေးစုံလင်သောငှက်ငယ်လေးများသည်ရင်းဤတစ်ကိုင်းများပေါ်တွင်စူဝေးတက်ကြသည်အချို့ကအတိုက်ဆောက်ကြပြီးအချို့ကမူနနက်ခင်းများကိုတာယာသောအတန်များဖြင့်လွှမ်းမိုးစေခဲ့သည်သို့သောထို့သို့လှပဆန်းပြနေလင်ကစားထိုတစ်ပင်ကြီးသည်တစ်ကြိမ်တစ်ခါမျှအတိမတိဘူးချေတစ်ကြိမ်မျှပင်မရှိခဲ့ပါအေလိယသည်ထိုအကြောင်းကိုအမြဲတွေးတောဆင်ခြင်မိသည်ညနေခင်းများတွင်သူသည်သူ၏အိမ်ဆုပ်လေးအပြင်ဘက်ရှိဟောင်းနှွမ်းနေသောတစ်သားကလထိုင်တွင်ထိုင်ရင်းထိုတစ်ပင်ကြီးစီသို့နေကြည့်နေတတ်သည်ထိုအခါတစ်ရွက်များကြတွင်ရွှေရောင်လင်းတန်းလေးများဖြက်ခနဲလင်းလက်နေသည်ကိုသူသတိပြုမိသည်ရင်းတို့သည်ခဏမျှလင်းလက်လာပြီးနောက်ညင်သာစွာတောက်ပတ်ကကွယ်ပြောက်သွားတတ်သည်သူသည်မိမိ၏ညောင်းညနေသောမျက်လုံးများကိုပုတ်တက်ရင်းထိုမြင်ကွင်းသည်ပင်ပန်းနွမ်းနယ်မှုကြောင့်ဖြစ်ရမည်ဟုသာသတ်မှတ်ခဲ့သည်သူသည်အမှန်တရားကိုဘယ်သောအခါမှမသိခဲ့ချေထိုတစ်ပင်ကြီး၏တကိုင်းတရွက်များကြတဲ့တွင်အလွန်သေးငယ်သောလက်သမီးနိုင်ငံတော်လေးတစ်ခုပုံကွယ်နေသည်ဆိုသည်ကိုရင်းသည်တရွက်များနှင့်တကိုင်းများကြားတွင်ရက်လုတ်ထားပြီးစီးနှင်းဆက်များနှင့်တောက်ပသောပန်းပွင့်ဖတ်များဖြင့်ဆင်ရင်ထားကာစူပြီးလန်းဆန်းနေသည်သေးငယ်သောလက်သမီးလေးများသည်တောက်ပသောအတောင်ပံများဖြင့်လေထဲတွင်ဝဲပြန်နေကြပြီးအချို့ကနုနယ်သောလက်ပြများကိုစီးနှင်းကာရင်းတို့၏ရေမောတံများသည်ဝေးကွာသောလေမီချူတံများကဲ့သို့တကိုယ်လုံးပြတက်လွင့်နေသည်ရင်းတို့၏ဘယင်မမှာသူတို့ထဲတွင်အသေးဆုံးဖြစ်သည်သူမ၏အမည်မှာဘယင်မမီယာဘဲခွေမာရဘောဖြစ်သည်အရွယ်စားသေးငယ်တော်လဲသူမသည်နက်နဲသောပညာဉာဏ်ရှိသူဖြစ်သည်ညတိုင်းတွင်သူမနှင့်သူမ၏ပြည်သူများသည်တရွက်များ၏အပြင်ဘက်နားတွင်စုဝေးကအောက်ကအေလိယကိုငုံကြည့်လေးရှိကြသည်ရင်းတို့သည်သူနေရောက်အောက်တွင်ပင်ပန်းစွာလောက်ကင်နေသည်ကို၎င်းအရေးအောက်တွင်နားခိုနေသည်ကို၎င်းငြိမ်သက်စွာတယောက်တည်းထိုင်တွေးနေသည်ကို၎င်းစောင့်ကြည့်ခဲ့ကြသည်သူမသိသောအရာကိုရင်းတို့ကတိနားလဲကြသည်သူ၏တစ်ပင်ကြီးအပေါ်ဂယုဆိုင်မှုသည်ရင်းတို့၏ကဘာတစ်ခုလုံးကိုကာကွယ်ပေးထားခြင်းဖြစ်သည်တစ်ပင်၏အသက်နှင့်လက်သမီးနိုင်ငံတော်၏အသက်သည်တသားတည်းဆက်နွယ်နေသည့်အကယ်၍ထိုတစ်ပင်ကြီးလဲပြူသွားပါကရင်းတို့၏ကဘာလေးသည်လည်းပျောက်ကွယ်သွားမည်ဖြစ်သည်တနစ်တွင်ကုန်တယ်များသည်ရွာသို့ရောက်ရှိလာပြီးတစ်လုံးများအတွက်အလွန်များပြားသောငွေကြေးများကိုကမ်းလှမ်းခဲ့ကြသည်ရင်းတို့၏ကမ်းလှမ်းမှုများသည်ရွာသားများအကြားစိတ်လှုပ်ရှားမှုများကိုဖြစ်ပေါ်စေခဲ့သည်မကြာမီတွင်ခြံဝန်းတစ်ခုလုံးရဲတင်းတံများဖြင့်ဟိမ့်ထွက်သွားခဲ့သည်တပင်ပြီးတပင်တစ်ပင်များလဲပြိုကုန်ကြသည်တစ်ချိန်ကစိမ့်ဆူခဲ့သောလဲကွင်းများသည်ကုန်ကန်တုံးလုံးဖြစ်သွားခဲ့သည်တနောက်စာများစတင်စီးဆင်းလာပြီးကရိယာတစ်များပေါ်လာကပုံမိုကြီးမားသောအိမ်များကိုဆောက်လုပ်ကြပြီးဟောင်းနှွမ်းသောအဝတ်စားများနေရာတွင်ကောင်းမွန်သောအဝတ်ထည်များအစားထိုးလာခဲ့သည်သို့သောချမ်းသာကြွယ်ဝမှုတိုးပွားလာသည်နှင့်အမျှရွာထဲတွင်တစ်ခုခုကပုံမူအေးဆက်လာခဲ့သည်အေလိယသည်ထိုပြောင်းလဲမှုများကိုငြိမ်သက်သောဝမ်းနည်းမှုဖြင့်စောင့်ကြည့်ခဲ့သည်ကုန်တယ်များသူ၏ထံသို့ချဉ်ကပ်လာသောအခါသူတို့သည်သူ၏စိုက်ခင်းအလယ်ရှိတစ်ပင်ကြီးကိုညွှန်ပြခဲ့ကြသည်ထိုတစ်ပင်တစ်ပင်ထဲမှရရှိမည့်တစ်ဖိုးသည်သူ၏ဟင်းသီးဟင်းရွက်အလုံးပေါင်းထက်ပိုမူများပြားသောငွေကြေးကိုရရှိစေမည်ဖြစ်ကြောင်းထင်ရှားစွာပြောဆိုခဲ့ကြသည်အေလိယကညှင်းပယ်ခဲ့သည်သူ၏အမြင်တွင်ထိုတစ်ပင်သည်ရောင်းကုန်ပစ္စည်းတစ်ခုမဟုတ်ပေရင်းသည်အရေးပေးသည်ငှက်များကိုခိုးလုံခွင့်ပေးသည်သူ၏မြေစီလွှာကျမ်းမာရေးကိုထိမ့်သိမ့်ပေးသည်သူရင်းကိုမခုတ်လဲနိုင်ပါကုန်တယ်များကသူ့ကိုလှောင်ပြောင်ခဲ့ကြသည်အချို့ရွာသားများကမူသူသည်လူမိုက်ဖြစ်ပြီးခေါင်းမာသူဖြစ်ကြောင်းစီးစိမ်ထက်တစ်ပင်တစ်ပင်ကိုရွေးချယ်သူဖြစ်ကြောင်းအတင်းအဖျင်းပြောဆိုခဲ့ကြသည်အေလိယသည်ကြံ့ကြံ့ခံရပ်တည်ခဲ့သည်လအနေငယ်ကုန်လွန်သွားခဲ့သည်မိမိတို့၏တစ်ပင်များကိုရောင်းချခဲ့သူများသည်ယာယီချမ်းသာမှုကိုခံစားခဲ့ကြရသည်သို့တော်လည်းမြေပြင်ကိုဆွဲထိန်ပေးမိအမြင့်များနှင့်အရေးပေးမိအရာများမရှိတော့သဖြင့်မြေစီလွှာများစတင်ခြောက်သွေးလာခဲ့သည်နေရောင်ကပုံမူပြင်းထန်စွာတောက်လောင်လာသည်လေပြင်းများသည်ဟာလာဟင်းလင်းဖြစ်နေသောလယ်ကွင်းများပေါ်တွင်အစီးတားမရှိတိုက်ခတ်ခဲ့သည်ကောက်ပဲသီးနှံများပျက်စီးကုန်သည်
သို့သောအေလိယ၏စိုက်ခင်းမှမူစိမ့်ဆိုမြဲစိမ့်ဆိုနေစေဖြစ်သည်သူ၏ကော်ဖီထုပ်များသည်အောင်မြင်ဖြစ်ထွန်းနေပြီးခရမ်းကျင်သီးများသည်ချိုမြင်ကတစ်ပင်ကြီးအောက်ရှိမြေစီလွှာသည်အေးမြဆိုစွတ်နေစေဖြစ်သည်မနာလိုဝန်တိုစိတ်သည်ရွာသားများ၏နှလုံးသားတွင်တိတ်တဆိတ်မြစ်တွယ်လာခဲ့သည်အေလိယ၏မြေကွက်တွင်မတရားသောအရာတစ်ခုခုရှိနေသည်ဟုသောကောလာဟလများပြန့်နှံ့သွားခဲ့သည်တညနေတွင်ရွာသားတစုသည်ထိုမြင့်မားသောတကိုင်းကြီးများအောက်တွင်သူ့ကိုလာရောက်ရင်ဆိုင်ခဲ့ကြသည်သူတို့ကထိုတစ်ပင်ကြီးသည်သူ၏အောင်မြင်မှုအကြောင်းအရင်းဖြစ်ရမည်ဟုဆိုပြောဆိုကြပြီးရင်းကိုခုတ်လဲရန်အဆိုပြုခဲ့ကြသည်အေလိယသည်ရှေ့သို့တက်ကပင်စီကိုသူ၏လက်များဖြင့်မြဲမြံစွာကင်ထားပြီးရင်းတို့ကိုမထိခိုက်စေရန်ညှင်းဆန်ခဲ့သည်သူတို့အတွက်မူရင်းသည်တစ်သားတသက်တာဖြစ်တော်လဲသူ၏အတွက်မူရင်းသည်အသက်ဖြစ်သည်သူတို့ထွက်ခွာသွားကြတော်လဲမကျေနပ်မှုများကတော့ကြံရစ်ခဲ့သည်ထိုညတွင်အေလိယအိပ်ပျော်နေစဉ်ရွာသားများသည်ရဲတင်းများကိုကင်ဆောင်ကပြန်လည်ရောက်ရှိလာကြသည်ဘုရင်မမီရာဘဲကသူတို့ကိုအရင်ဆုံးမြင်တွေ့ခဲ့သည်နတ်သမီးနိုင်ငံတော်တစ်ခုလုံးတွင်ကြောက်ရွံ့မှုများလှိုင်းထသွားခဲ့သည်လူသားတို့၏အင်အားနှင့်ရှင်လင်းမြင်းတို့သည်အလွန်သေးငယ်လွန်းလာသည်အကယ်၍ထိုတစ်ပင်ကြီးလဲပြိုသွားပါကမြင်းတို့၏ကဘာကြီးပြီးဆုံးသွားပေလိမ့်မည်မီရာဘဲသည်တစ်ရွက်များ၏အနားသက်စီသို့ပြန်နှံသွားပြီးသူမ၏ခွန်အားအလုံးကိုစူးစီးလိုက်သည်ချက်ချင်းဆိုသလိုပင်အေလိယနှစ်ပေါင်းများစွာမြင်တွေ့ခဲ့ရသောရွှေရောင်လင်းတန်းလေးများကဝုန်းကနှင့်လင်းလက်တောက်ပလာခဲ့သည်တစ်ပင်ကြီးသည်အတွင်းပိုင်းမှစတင်၍တောက်ပလာသည်မြေပြင်သည်ညင်သားစွာတုန်ခါသွားခဲ့သည်အနီးရှိမြစ်ရည်သည်တောက်ပလာပြီးပင်စီ၏ပတ်ပတ်လည်တွင်ကာကွယ်ရေးအဝိုင်းတစ်ခုအဖြစ်မြင့်တက်လာခဲ့သည်ရွာသားများသည်ထိတ်လန့်တုန်လှုပ်စွာဖြင့်ကြောင်အန်းသွားကြသည်တောက်ပသောအလင်းနှန်းများကတစ်ပင်ကြီးကိုတက်ရှိတိုင်းလွှာတစ်ခုကဲ့သို့ပတ်ပတ်လည်လွှမ်းခြုံထားစဉ်သူတို့၏လက်ထဲမှရဲတင်းများကျွတ်ကျကုန်ကြသည်ကြောက်ရွံ့မှုကသူတို့ကိုလွှမ်းမိုးသွားပြီးသူတို့သည်မှောင်မိုက်ထဲသို့ထွက်ပြေးသွားကြတော့သည်မိမိအိမ်တကားဝမှနေ၍အေလိယသည်အလွန်တောက်ပနေသောတကိုင်းကြီးများကိုအံ့ဩမင်သက်စွာဖြင့်ကြည်နေမိသည်သူ၏နှလုံးခုန်သံများမြန်ဆန်နေတော့လဲသူသည်ကြောက်ရွံ့မှုမရှိဘဲအံ့ဩကြည်ညိုမှုကိုသာခံစားခဲ့ရသည်ထိုအခါမှသာထိုတစ်ပင်သည်တာမန်တစ်ပင်မဟုတ်ကြောင်းသူနားလည်သွားခဲ့သည်အယုံတက်ချိန်တွင်ဘုရင်မမီရာဘဲသည်စောစောစီးစီးအလင်းရောင်အောက်တွင်ညင်သားစွာတောက်ပရင်သူမကိုသူမသူ့ထံတွင်ပထမဆုံးအကြိမ်အဖြစ်ထင်ရှားပြသခဲ့သည်အေလိယသည်နောက်ဆုံးမသွားခဲ့ပါထိုအစားသူသည်ဒူးထောက်လိုက်သည်နတ်သမီးဘုရင်မကသူ၏တိတ်တဆိတ်ဆောက်ရှောက်ပေးမှုကိုအတိမတ်ပြုခဲ့သည်အခြားသူများကသူ့ကိုလှောင်ပြောင်းနေချိန်တွင်ပင်သူသည်သူတို့၏အိမ်ဂေဟာကိုကာကွယ်ပေးခဲ့သည်အေလိယကနှိမ့်ချစွာဖြင့်ပြန်လည်ဖြေကြားခဲ့သည်သူသည်အသက်ကိုပေးစွမ်းနိုင်သောအရာကိုထိမ့်သိမ်းဆောင်ရှောက်ခဲ့ရုံသာဖြစ်သည်ဟုဆိုသည်အပြန်လန်အနေဖြင့်မီရာဘဲကယခုအခါတွင်ရင်းတို့ကသူ့ကိုပြန်လည်ကာကွယ်ပေးမည်ဟုကတိပြုခဲ့သည်သူမသည်သူမ၏သေးငယ်သောလက်ကလေးများကိုမြှောက်လိုက်ရာတစ်ပင်ကြီးသည်နောက်တစ်ကြိမ်လင်းလက်တောက်ပလာခဲ့သည်မြင်းဤရှည်လျားလာသောတက်တန်းတစ်လျှောက်တွင်ပထမဆုံးအကြိမ်ဖြစ်ဖမ်းဆုပ်ထားသောနေရောင်ကြီးအပိုင်းစများကဲ့သို့တောက်ပနေသောရွှေရောင်သီးများသည်တစ်ရွက်များကြားတွင်စတင်ကြီးထွားအားလာခဲ့သည်ရင်းတို့၏မျိုးစေ့များသည်ပျက်စီးသွားသောအရာများကိုပြန်လည်ကုစားပေးလိမ့်မည်ဟုသူမကကြေညာခဲ့သည်နနက်ခင်းသို့ရောက်သောအခါရွာသားများသည်အံ့အားသင့်ဖွယ်အပြောင်းအလဲကိုမြင်တွေ့ခဲ့ကြရသည်သူတို့၏လယ်ကွင်းများရှိခြောက်သွေ့နေသောမြေစီလွှာများသည်နူးညံ့ပျော့ပြောင်းလာခဲ့သည်အစိမ်းရောင်အညောက်ကလေးများသည်မြေကြီးထဲမှယုံထွက်လာကြသည်လေထုသည်ပိုမိုအေးမြပြီးတန့်ရှင်းလာသည်ဟုခံစားရသည်အေလိယ၏စိုက်ခင်းအလဲ